မြန်မာပြည်မှာဂျူးလူမျိုးများဆိုတဲ့အကြောင်းပြောချင်တယ်ဗျမြန်မာနိုင်ငံမှာလူသိအနည်းဆုံးလူနည်းစုအတိုင်းဝိုင်းနဲ့တစုကတော့မြန်မာပြည်ကဂျူးလူမျိုးများဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ရာပေါင်းများစွာရှေးခေတ်ကတည်းကမြန်မာနိုင်ငံမှာဂျူးလူမျိုးများနေထိုင်ခဲ့ကြမယ်လို့ယူဆရပါတယ်မြန်မာတမိုင်းမှာပထမဆုံးပါဝင်တဲ့ဂျူးလူမျိုးကတော့အလောင်းဖျားစစ်တပ်မှအရာရှိအဖြစ်1955ခုနှစ်ဝင်ကျင်ကအမှုထမ်းခဲ့တဲ့ဆော်လမွန်ဂါဘရီယယ်ဖြစ်ပါတယ်။မော်ဒန်နိုင်ငံဖာဂျူးလူမျိုးဖြစ်တဲ့ဂျိုနက်စ်ဂိုဒင်ဘတ်ဟာလည်းမင်းတို့မင်းလက်ထက်မန္တလေးနန်းတော်ရဲ့စီးပွားဖက်လုပ်ငန်းရှင်တယောက်ဖြစ်ပြီးတစ်ထုတ်လို့ရင်းနဲ့ကြီးပွားလာခဲ့သူပါ။19ရာစုအတွင်းမြန်မာနိုင်ငံကိုရောက်လာတဲ့ဂျူးလူမျိုးတွေဟာဘက်ကရက်ကဂျူးတွေဖြစ်ပါတယ်။20ရာစုအစပိုင်းမှာရန်ကုန်မြို့တစ်မြို့ထဲမှာပဲနေထိုင်တဲ့ဂျူးလူမျိုးပေါင်း 2,300 ကျော်ရှိခဲ့ပါတယ်။အဲဒီတုန်းကရန်ကုန်လူဦးရေဟာ 4,000 ခန့်သာရှိပါတယ်။26လမ်းမှာမူမာယေဟိုဝါဂျူးဖျားကြောင်းကြီးဟာယနေ့ထိတိုင်ရှိပါတယ်။ရန်ကုန်ဂျူးသင်းကျိုင်းမှာအုပ်ဂုပေါင်း600ကျော်ရှိပါတယ်။ဆိုဖယ်မိသားစုဟာအထင်ကရဂျူးလူမျိုးမိသားစုပါ။ဒေးဗစ်ဆိုဖယ်ဟာမြို့တော်ဝင်အဖြစ်ခေတ္တမြဆောင်ရွက်ခဲ့ပါတယ်။ကုန်တယ်လန်းနဲ့ပန်ဆိုဒန်လန်းဖေယာလန်းတို့မှာခံညာထဲဝါတဲ့ဆိုဖက်အဆောက်အုံယနေ့တိုင်ရှိပါတယ်ဆော်လမွန်မိသားစုကလည်းအထင်ကရရန်ကုန်ဂျူးမိသားစုပါဥပမာပြောရရင်အက်ဇရာဆော်လမွန်ဟာ1920ပြည့်နှစ်မှာဝေးဖွားခဲ့ပြီးတော့1940ပြည့်နှစ်မှာရန်ကုန်တက္ကသိုလ်ကပွဲရပြီးအမေရိကန်နိုင်ငံရှီကာဂိုတက္ကသိုလ်မှာမားပြီးကုစားပြုပညာတော်သင်ကျောင်းသားဖြစ်တက်ရောက်ခဲ့ပါတယ်1962မှာအာနာသိမ်းလိုက်ပြီးနောက်ပိုင်းအက်ဇရာဟာမြမပြည်ကိုမပြန်ဖို့ဆုံးဖြတ်လိုက်ပါတယ်နောက်ပိုင်းမှာတော့စတန်ဖို့တက္ကသိုလ်ကပါမောက်ခါဖြစ်ရောအမေရိကန်သမ္မတနယ်စင်ရဲ့အကြံပေးဖြစ်နေပါအလွန်ဩဇာတကမှရှိတဲ့ဗန်နာရေးဆိုင်ရာစီးပွားရေးပညာရှင်တူလည်းဖြစ်လာခဲ့ပါပါတယ်ဟုတ်ကဲ့ဒါကတော့မြန်မာပြည်ကဂျူးလူမျိုးများဆိုတဲ့အကြောင်းတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ